ဟုတ်လက်ရှိအခြေအနေဒီ guys ဆက်သွားမယ်ဟဲ့ဆိုပြီးကျွန်တော်တို့ရှုံးမှာကဲကျွန်တော်တို့တက်ပလန်ရက်တည်ရတယ်ဖြစ်တယ်ကျွန်တော်တို့ဒီရှုံးမှာဖြစ်တယ်ကြားတယ်နော် guys ဆက်သွားရင်တော့ကျွန်တော်တို့အားလုံးဒီရှုံးမှာအရှုံးနဲ့ရင်ဆိုင်ရမှာဖြစ်သူကိုယ်တိုင်ကိုဖျဲသည်အကြီးစားကြီးဖြစ်နေတယ်ဟုတ်တယ် PDF တွေရဲ့ view ဟာမူကဘယ်လိုလဲဆိုလို့ရှိရင်သူကိုယ်တိုင်ဖြစ်နေတယ်အဲ့ဒါကြောင့်မို့လို့ဥမင်း online ဆက်ရှိနေရင်တော့ကျွန်တော်တို့တက်မလို့ဒီရှုံးမှာဟိုနေလားညလားတော့မသိဘူးပေါ့ဗျာနော်ဉာဏ်ဆုံးအရှုံးနဲ့ရင်ဆိုင်ရတော့ကဲတော့ကျွန်တော်ဒီနေ့ August လ12ရက်နေ့နေ့လယ်ပိုင်းထိကိုနောက်ဆုံးသိရတဲ့သတင်းလေးတွေကိုကျွန်တော်တနေ့တလောက်အချင်းချင်းပြီးတော့ဖတ်ပြသွားဖို့ရှိပါတယ်အဲ့တော့ပရမအောင်ဆုံးကျွန်တော်သတင်းကောင်းတစ်ပုဒ်ကတော့တပိတ်ချင်းနဲ့ဇေယျကွင်းရကျွန်တော်စစ်စခန်းကို MDY PDF ကမနေ့ကထပ်မံပြီးတော့တင်ပိုက်လိုက်ပါတယ်အခုဆိုရင်ခါလိုက်ရတလေးရှိအပါဝင်တပိတ်ချင်းနယ်ထဲမှာတင်းယူနိုင်ခဲ့တဲ့စစ်စခန်း6ခုတည်းရှိလာပါပြီဆိုပြီးတော့ကုရဲ့ဘက်မှာကျွန်တော် MDY PDF ကအောင်ပွဲဆက်နေရပရမအောင်ဆုံးသတင်းကောင်းတစ်ပုဒ်ပါပဲအဲ့တော့ကျွန်တော်ဘေးနားမှာအောင်ပွဲရဲ့ဓာတ်ပုံလေးနဲ့သတင်းပြည့်စုံချပေးထားပါတယ်ဒုတိယကျွန်တော်သတင်းပုဒ်ကတော့ TNL ကသူတို့ထိန်းချုပ်ထားတဲ့မြို့နယ်12ခုမှာတရားစီရင်ဆောင်ရွက်ရန်ဘ ഹു ခရိုင်မြို့နယ်တရားသူကြီးများနဲ့ဥပဒေအရာရှိရှင်းနေများစုစုပေါင်း22ဦးကိုယာရုနှင့်တာဝန်များအနှင်းလိုက်ပါပြီဆိုပြီးတော့ခေတ္တမီဒီယာဖော်ပြထားပါတယ်ကျွန်တော်ဘေးနားမှာဓာတ်ပုံလေးချပေးထားပါတယ်အဲ့တော့ဟိုလွန်ခဲ့တဲ့ဒီဘက်ကလည်းကျွန်တော်ပြောတယ်မိုးကုတ်မှာဆိုကျွန်တော်တို့အခုဆိုရင်အုပ်ချုပ်မှုရန်ရဲစတင်နေပြီးတော့ရက်ကြီးအုပ်ချုပ်မှုတွေစတင်ပြီးတော့ခန့်နေပြီးတော့ကျွန်တော်သိရတယ်အခုဆိုရင်တော့တရားသူကြီးနဲ့ကျွန်တော်ဥပဒေအရာရှိတွေပါပါလာပြီးဆိုတော့ဒါကတော့ဒုတိယသတင်းကုန်တစ်ပုဒ်ပါပဲသတင်းပြည့်စုံကိုကျွန်တော်ဘေးနားမှာချပေးထားပါတယ်တတိယကျွန်တော်သတင်းပုဒ်ကတော့မြင်းကြံမှာတော်လိုင်းတက်များရဲ့သတင်းကိုစုံစမ်းထောက်လန်းရန်ဆိုင်ကယ်ပြစ်ထွက်လာသည့်ရဲတဦးနှင့်ပြူစော်တီတဦးကိုဖမ်းဆီးရရှိပြီးတော့ခုခံထွက်ပြေးသွားတဲ့ပြူစော်တီကတော့ပြစ်ခတ်ခံပြီးတော့နေရာမှာတင်ပေါ်ကြီးမိတိတ်ဆုံးသွားတဲ့ဆိုတတိယသတင်းကောင်းဒီပုတ်ပါပဲဗီဒီယိုပိုင်းလေးရှင်းပါစေလို့အခြေတွင်ကျွန်တော်ဖတ်မပြတော့ပါဘူးကျွန်တော်ဘေးနားမှာဓာတ်ပုံလေးချပေးထားပါတယ်နောက်ထပ်ကျွန်တော်သတင်းကောင်းဒီပုတ်ကတော့မနေ့ကလည်းကျွန်တော်အကိစ္စကိုပြောသွားတယ်မန္တလေးတိုင်းထဲမှာကျွန်တော်နောက်ထပ်တမျိုးဖြစ်တဲ့ဒကောင်းမျိုးကျွန်တော်တိမ့်ပိုက်ယူကိုလည်းကျွန်တော်တော်လိုင်းတက်ဖွဲ့တွေရဲ့ဆက်တင်ပြီးတော့ကျွန်တော်တိုက်ခိုက်ပြီးတိုက်ပွဲတွေကျွန်တော်ပြင်းထန်နေတယ်ဒီကျွန်တော်နထိုးကြီးမျိုးကတော့အောင်ပွဲရကျွန်တော်နောက်ထပ်ဗီဒီယိုပိုင်းလေးနောက်မှကျွန်တော်ပွေစုံထည့်ပေးထားတယ်လောလောဆယ်မှာကျွန်တော်နထိုးကြီးမျိုးကိုတော့မြို့ပတ်ပတ်လည်းရပဲကျွန်တော်ထိန်းချုပ်ထားပြီးတော့မြို့ထဲမှာတော့ကျွန်တော်စစ်ကုံစီလက်ကြံကျွန်တော်စစ်ခွေးတွေအနည်းငယ်တော့ကျွန်တော်ရှိပါသေးတယ်အဲ့တော့တောင်တာမြို့မှာဆိုရင်လည်းတောင်တာမြို့ရဲစခန်းအပါဝင်နေရာ၄ခုမှာတိုက်ပွဲတွေကျွန်တော်ဖြစ်နေပါတယ်ဒီကနေ့မနေ့အစောပိုင်းကစပြီးတော့ဖြစ်တယ်လေဘယ်သူမှလည်းမထွေရေးကြဘူးဆိုပြီးတော့တောင်တာကျွန်တော်တို့မြို့ကဒေသခံတို့ကကျွန်တော်ပြောပါတယ်အဲ့တော့ကျွန်တော်တစ်ဆက်တည်းမှာပဲမန္တလေးတိုင်းကျွန်တော်တောင်တာမှာတရုတ်ဓာတ်ငွေကျွန်တော်ဖြန့်ဖြူးစခန်းမှာတိုက်ပွဲတွေပြင်းထန်နေပြီးတော့စစ်ကုံစီအမှတ်30အထက်ကျုပ်ဆက်ရုံနဲ့မီးလောင်နေပါတယ်ဆိုတဲ့သတင်းတွေတက်လာပါတယ်နောက်ဆုံးပဲကျွန်တော်တရင်ကုန်တပုတ်ကတော့လာရှိုးထောင်ကနေပြန်လွတ်လာတဲ့နိုင်ငံရေးအချင်းသားတွေကိုမိသားစုတန်ပြန်ပို့ပါတယ်ဆိုတော့ချီးမြှင့်စရာကျွန်တော်မြင်ကိုပါပဲကျွန်တော်ဘေးနားမှာဓာတ်ပုံတွေချပေးထားပါတယ်ရှမ်းပြည်နယ်မြောက်ပိုင်းလာရှိုးမြို့အချင်းထောင်ကနေတိုက်ပွဲတွင်ပြန်လည်လွတ်မြောက်လာတဲ့နိုင်ငံရေးအချင်းသား240ခန့်တည်းကတရားကြုံကိုကူးကန့်တယ်မလို့ MMDA ကမိသားစုဝင်တွေပြန်လည်ပို့ပေးပြီးတော့ကိုယ်တိုင်လွတ်မြောက်လာသူတွေနိုင်ငံရေးအချင်းသားတွေကိုကြီးပေးသူတွေကကျွန်တော်ပြောပါတယ်အဲ့တော့အန်ကယ်ဦးထွန်းတို့ဟိနဲ့လူကြီးပိုင်းတွေကတော့တည်တဲ့နေရာမှာထားပေးပါတယ်။အန်ကယ်လည်းအခုပြန်ကူမယ်ပြောထားပါတယ်။ကျွန်တော်အမြင်ကတော့ NUG တာဝန်ရှိသူတွေနဲ့ချိတ်ဆက်ပေးထားဖို့ရပါတယ်။ကြံတဲ့နိုင်ငံရေးအကျဉ်းသားတွေကိုတော့အုပ်စုလိုက်ပြန်ပြီးတော့ပို့ပေးနေပါတယ်ဆိုပြီးတော့ကျွန်တော်ဒီနေ့နောက်ဆုံးသိရတဲ့သတင်းလေးတွေကျွန်တော်အဆုံးသတ်တာလေ။ဟိုတလုံးကလည်းကျွန်တော်ဘာပါလဲ။မနေ့ကလည်းတနေ့ကလည်းမတက်တော့ဆယ်နေကျွန်တော်လွန်ခဲ့တဲ့3-4နှစ်ကလာအရေးကြီးဖြစ်တဲ့အစတော့ပါအလင်းတခင်လာဘာလို့သူလဲအဲ့လိုပဲနိုင်ငံရေးအမှုနဲ့ထောင်နဲ့ဆယ်နေကြတယ်လာရှိုးကျွန်တော်တို့အချင်းထောင်တွေမှာဒါပေမဲ့အခုနိုင်ငံရေးအချင်းသားတွေပြန်လွတ်လာတော့သူကိုယ်တိုင်ပြန်ပြီးတော့လွတ်လာပြီးတော့ဗီဒီယိုဖိုင်တွေပါတယ်ပြန်တင်ပြီးတော့လွတ်မြောက်နေမှာရောက်နေလို့ကျွန်တော်သိရတယ်ဆိုတော့အဲ့တော့ဒါတော့ MMD ရဲ့ဒါလုံးဝဝါရမိုင်းဖြစ်လာမဟုတ်ဘဲနဲ့ဟိုတကယ်ကိုကျွန်တော်တို့မြေပြင်မှာနိုင်ငံရေးအချင်းသားတွေကိုမိသားစုဝင်တွေထံကိုပြန်လဲကျွန်တော်တို့အနန္တတွေဆိုတဲ့တင်းလေးပဲကျွန်တော်အဆုံးသတ်တာပါလေအဲ့တော့ကျွန်တော်နောက်မှာမနေ့ကကျွန်တော်နထိုးကြီးမျိုးအောင်ပွဲရကျွန်တော်နောက်ထပ်ပြီးတော့ပါအတိတ်တခုရှိပါတယ်ပြည်သူတွေဘလို့တွေတောင်းတောင်းပြကြိုးစားတော့ကျွန်တော်စပြီးတော့ကြည့်လိုက်ရအောင်ဗျာကဲပုံမှန်ကြိုးစားနော်လမ်းနှောင်းမှာနထိုးကြီးမျိုးကကျွန်တော်ပြည်သူတွေတောင်းတောင်းပြပြကိုကျွန်တော်ကြိုးစားနေရကဲကြိုးအောင်ဗျာနော်ဒါကြောင့်နထိုးကြီးမျိုးရဲ့နောက်ထပ်အောင်ပွဲရတဲ့ဒီလိုပါအတိတ်တခုကျေးဇူးတင်ပါတယ်เนาะမင်းတို့ဟိုဘက်ရဲ့ဘုရားဘောမှာဖေးတော်စားတယ်နေနေเนาะ
မချီရောအိုးရှင်မနေရမှုကြံရည်လေကဲနေရတာနော်ကြည့်အောင်ပြနော်ကြည့်အောင်ပါနော်ဆိုင်ရွက်လက်တွေအောင်ပြသွားတယ်အောင်မြင်ကြပါစေဟေးရေးနာမို့အာမင်ကြည့်အောင်ကြည့်နာမို့ကဲတော့ကျွန်တော်ဒါလေးရတော့နထိုးကြီးမျိုးရဲ့ကျွန်တော်နောက်ထပ်အောင်ပွဲရဗီဒီယိုပိုင်းလေးအသစ်တစ်ခုဒီနေ့ live မှာတက်လာတော့ကျွန်တော်ပုံမှန်တွေကိုအပျော်လေးကူးစက်စေချင်လို့ကျွန်တော်ပြန်ပြီးတော့ share ပေးတော့ပါမင်းတို့ဟိုဘက်ရက်ကောအခုချိန်တွေရောဖိပိတ်ငင်းနေနေတဲ့ဘောမလော်ဘီခွေးတောင်းသားတိုက်မြင်းနေတော့ဒါမှကျွန်တော်တို့ပြည်သူရင်ထဲကမေတ္တာအစစ်မှန်ကိုခေါ်တာမင်းတို့ဖက်စစ်စီကွေးတက်ကတော့မပြောနဲ့ပြည်သူတွေကတော့အဲ့လိုမျိုး live ကနေချီးလို့သိလို့နဲ့မပြည့်ငေါ့ကျဲတယ်လို့ပြောဆိုတော့ကျွန်တော်နောက်မှာဒီကျွန်တော်နထိုးကြီးမျိုးကအောင်ပွဲတွေအခုရက်ပိုင်းဆိုရင် MDY PDF ကအောင်ပွဲတွေဆက်နေတယ်အခုဆိုရင်ကျွန်တော်မန္တလေးတိုင်းတွေကနောက်ထပ်တစ်မျိုးဖြစ်တဲ့တကောင်းမျိုးလည်းတိမ့်ပိုက်ဖို့ကျွန်တော်စတင်ပြီးတော့တိုက်ခိုက်နေကိစ္စရင်းနဲ့ပတ်သက်ပြီးတော့ဘောမပြောင်းကြီးကတော့တော်တော်လေးကိုစိတ်ကြနေကြပြီးတော့အဘားတို့ဒီပုံစံလေးဆက်သွားနေခင်ဗျားတို့စစ်ရှုံးနေပြီတဲ့ခင်ဗျားတို့ရုရှားကိုပြေးဖို့လဲချောင်းနေဆိုကျွန်တော်သိရဆိုရင်နောက်မှာပြောင်းကြီးကတော့ရေးလေကူမင်းအောင်လိုက်စစ်ရှုံးမင်းသားကြီးကိုဒဲနေကျွန်တော်စော်ထားပါတယ်ဆက်ပြီးတော့နားထောင်ကြည့်လိုက်ရအောင်အခုဆိုရင်ကျွန်တော်တို့ရဲ့ဒီမန္တလေးတိုင်းမှာချို့မျိုးတွေကြာသွားပါပြီကြာသွားတယ်ပြန်နထိုးကြီးမျိုးဆိုလို့ရှိရင်ရှက်ကျွန်တော်တို့တက်မတော်ကိုရှက်ခွဲလိုက်တယ်လို့ပါအတော်ကြီးကကြာတော့အဲ့ဒီထဲကိုတပုံနေကားနဲ့ဝင်လာတယ်။ဘိုးကုံမျိုးပုံစံတိုင်းပေါ့ဗျာနော်။သူတို့အားပေးထောက်ခံသူတွေကလည်းတောင်းတောင်းဖြတ်ဖြတ်ကြိုဆိုကြတယ်။ရှက်ရပြီလို့ပိုင်ကြည်ရတာတော့အဲတော်တော်လေးပေါ့တက်မတော်ကိုလုံးဝရှက်ရစီ။ရှက်ရတဲ့ပုံစံမျိုးတွေဖြစ်နေပါ့မယ်။အခုလက်ရှိအခြေအနေဒီကိုင်းဆက်သွားမယ်ဟဲ့ဆိုပြီးကျွန်တော်တို့ရှုံးမှာ။ကဲကျွန်တော်တို့တက်မတော်နဲ့ရက်တည်ရသူတွေဖြစ်တယ်။ကျွန်တော်တို့ဒီရှုံးမှာဖြစ်တယ်။ကြားတယ်နော်။ရိုင်းဆက်သွားရင်တော့ကျွန်တော်တို့အားလုံးဒီရှုံးမှာအရှုံးနဲ့ရင်ဆိုင်ရတော့မှာဖြစ်တယ်။စတယ်ကွာ။ဆံငိုခြင်းလား။ငိုခြင်းလား။ကျွန်တော်ရဲ့ကာကွယ်ရေးဦးစီးချုပ်ကြီးပေါ့ဗျာနော်။ဦးမင်းအွန်လိုင်းအနေနဲ့ကသူ့ကိုယ်သူပြန်မေးရမယ်မေးခွန်းရှိတယ်။ငါတိုက်မှာလားတိုက်ရဲလားငါတက်တိရှိလား။အဲတက်တိမရှိရင်လည်းဟိုသိခါရှိရှိအရှုံးပေးလိုက်ဘာမှမဖြစ်ဘူး။သိခါရှိရှိပေါ့ဗျာနော်။အခုချိန်မှာနှိမ့်လိုက်ပေါ့။အေးဟုတ်ပြီမင်းတို့ဘယ်သူပဲဖြစ်ပေါ့ဗျာနော်။ဟို PDF တို့ဘာလို့ဆိုတာလဲ။ဟလာအန်ယူဂျီလို့ဆိုတာလေဒါတို့မြန်မာနိုင်ငံသားတွေပဲလေနော်ကိုပါဒီစကားပြောတာလားမြန်မာနိုင်ငံသားတွေသူတို့တွေနိုင်ငံကိုဥဆောင်နိုင်မလားသူတို့ပဲနိုင်ငံဥဆောင်နိုင်မယ်ဟလာပြီးလို့ရှိရင်ပြည်သူလူထုကိုကြောသားရင်သားမခွဲခြားနဲ့နီးပြပြဘဝစိစိအားလုံးကိုငါကြောသားဝင်ရင်သားမခွဲခြားနဲ့အုပ်ချုပ်မယ်အုပ်ချုပ်မယ်ဟေ့ဆိုလို့ရှိရင်ကိုမမစွမ်းတာဟလာပတ်တိလည်းမရှိဘူးဆိုလို့ရှိရင်ရှုံးပေးလိုက်ဘာမှမဖြစ်ဘူးရရပြီဒီပြည်သူတွေရဲ့အခမ်းအနားကိုမြင့်တင်ရမှာဖြစ်တယ်အခုတက်မလို့ဘလောက်ကြီးပဲအင်အားကောင်းကောင်းနော်ကျွန်တော်တို့ဒီမြန်မာတနိုင်ငံလုံးမှာကြာရှုံးခဲ့တဲ့မြို့တွေကိုပြန်ယူနိုင်မယ်ပြန်တိုက်ထုတ်နိုင်မယ်ဆိုတာကတော့တက်မလို့စိတ်ကူးအောင်မကြည့်ပါဘူးခင်ဗျားတို့ပြည်သူမပါဘဲနဲ့ရတော့ဘလို့မှဘလို့မှအောင်မြင်မှာမဟုတ်ဘူးအဲ့ဒါကိုပြောတာဒါမဲ့တော့ကြားထဲမှာကန့်လန့်ကန့်လန့်ကန့်လန့်လုပ်နေတဲ့ဦးမင်းအွန်လိုင်းရဲ့ဟိုတရေဘောကြောင်မှုတွေမပြတ်သားမှုတွေဟိုညံနေမှုတွေနော်ရေချင်းမရှိမှုတွေကကျွန်တော်မြန်မာနိုင်ငံကိုပျက်စီးစေကြောက်ကြပဲဗျာနော်တတ္တိရှိရှိအရှုံးပေးတယ်ဘာမှမဖြစ်ပါဘူးရှုံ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 းပေးတာနိုင်နိုင်နဲ့ရှုံးရှုံးတော့အခုကျွန်တော်ဟိုကျွန်တော်ကိုယ်တိုင်ကနိုင်ငံရေးတော့ရှောက်လေးလာနေတိုင်းတာမှာရှုံးငန်ကြီးရှုံးငန်ကြီးလည်းပြောရမှာပဲနိုင်နေနိုင်နေလည်းပြောရမှာပဲအခုကျွန်တော်နေနေတော့အခုဝင်ခံတယ်လို့မဟုတ်ပေမဲ့လည်းအချင်းတွေကတော့နှီးဆက်လာပြီဘာကြောင့်နှီးဆက်လာလဲဟေးဆိုလို့ရှိရင်တော့ကျွန်တော်တို့အခုမန္တလေး region ပေါ့မန္တလေး region လိုမျိုးမြေပြန့်ဒေသကိုဒါမျိုးပေါ့မြို့သိမ်းနိုင်တယ်ဒါမျိုးဝင်လာနိုင်တယ်ဆိုတဲ့ကကျွန်တော်တက်မလို့ဒီအရေးချင်းလုံးဝမရှိတော့ဆိုတော့ကျွန်တော်တို့ရတာဒါပေမဲ့အခုလက်ရှိအခြေအနေပေါ့တက်မလို့အနေနဲ့ကြာရှုံးမှုတွေကြုံနေတာတော့ကျွန်တော်တို့ပြောရမှာလဲအားနာတယ်ဥမင်းအွန်လိုင်းဒီသူ့ရဲ့သူတမင်တကာလောက်တာပဲလားဒါမှမဟုတ်သူ့ရဲ့စင်ကြင်ဉာဏ်နဲ့တဲ့သူ့ရဲ့အရေးချင်းမပြေဝမှုတွေကြောင့်ပဲလားတော့မသိဘူးဒီလိုမျိုးရှုံးနိုင်မှုဗျူဟာကိုသူကိုယ်တိုင်ခင်းထားပြတာဖြစ်တယ်။သူကိုယ်တိုင်ခင်းထားပြတဲ့ဗျူဟာကိုဖြစ်တော့ဖေးရစီလေ။PDF တွေပဲချိန်မှာလာပဲချိန်မှာတိုက်ငါလူတွေငါကြိုးတုတ်ထားမယ်ငါလူတွေငါမတိုက်ခိုင်းဘူးငါလူတွေငါဘာမိတ်မှမပေးဘူး။ဟိုကောင်လေးလာတိုက်ပြီးမြို့သိမ်းသွားဟာဟုတ်နေတာပဲ။သူကိုယ်တိုင်ကိုဖေးရစီအကြီးစားကြီးဖြစ်နေတယ်။ဟုတ်တယ်
PDF တွေရဲ့ view ဟာမူကဘယ်လိုလဲဆိုလို့ရှိရင်သူကိုယ်တိုင်ဖြစ်နေတယ်အဲ့ဒါကြောင့်မို့လို့ဦးမင်း online ဆက်ရှိနေရင်တော့ကျွန်တော်တို့တက်မလို့ဒီရှုံးပါဘူးဟိုနေလားညလားတော့မသိဘူးပေါ့ဗျာနော်ဉာဏ်ဆုံးအရှုံးနဲ့ရင်ဆိုင်ရတော့ကဲကြားတယ်အဲတခြားဆက်ပြီးပြောရမယ်ဆိုရင်တက်မလို့မှာခလုံးနှိမ့်မယ်သူဟိုလက်နက်ရှိရဒီလက်နက်ရှိတယ်မပူနဲ့အဲ့လက်နက်နေတိုက်လို့မရတော့ဟာရှိလည်းမရှိဘူးဟာနော်ချောက်ပြောနေတာကဲကျွန်တော်မပြောဘူးလားရှိတယ်မရှိဘူးအလောက်မှလည်းကာကွယ်နိုင်မှုကမလွယ်တော့ဘူးအခုရှိပါလို့လက်နက်တွေအားလည်းလေချောင်းပြစ်ပူဆိုလို့ရှိရင်ထိရောက်သလားမထိရောက်သလားခင်ဗျားတို့ကိုယ်တိုင်အစီအစုံဖြစ်ပါလိမ့်မယ်ဒီနေ့ပဲကိုလူကိုပြစ်ထည့်တာကိုလူကိုပြစ်ထည့်လိုက်တာဘယ်နှယောက်ပါသွားလဲခင်ဗျားတို့ဆက်ချမ်းပါကြားတယ်နေရအောင်နေရအောင်ပြောချင်တော့အေးကိုလူကိုပါသွားပါလားအဲအဲ့တော့တော်ဝင်မခံနိုင်ဘူးဆိုရင်တိုက်ချင်တဲ့သူတွေကတိုက်တယ်ဒါမှမဟုတ်သူကသူ့ကိုစေတနာမရှိရလဲတော်တော်ဆိုးနေပါဘူးသူ့သူ့ကိုပြောရမယ်ဆိုလို့ရှိရင်တော့သူ့ကိုတက်ထဲမှာရှိနေတဲ့သူတွေတော်တော်များများကိုယ်တိုင်ကိုကနော်တက်ထဲမှာပဲဖြစ်ဖြစ်ပြင်ပမှာဖြစ်ဖြစ်အားလုံးကဦးမင်းအွန်လိုင်းဒီလူမချစ်နတ်မချစ်ဘယ်သူမှမချစ်တော့ဂျမအုပ်ခေါင်းကြီးဖြစ်နေပါပြီအဲ့ဘောင်းတော်များကအဲအချိန်ပြည့်အနောက်ကတော့အမိန်ပေးတယ်အရေးကြုံပြီးဘီထိဟိတ်ဆိုလို့ရှိရင်တတိယပို့ဖို့သွားတာအောင်ပါပဲနေတတ်မှာတော့ဘောင်းဆောင်ပဲရောက်သွားပြီလေဆိုဟတ်စကီးနဲ့လစ်သွားပြီလေပြေးပြီအနောက်တနေရာကျတော့ဟတ်စကီးနဲ့လစ်သွားပြီလေနောက်တနေရာဆိုအစီတင်းပေါက်နဲ့လစ်သွားပြီကဲကြားတယ်နော်အဲ့တော့တိုက်တေအောင်တိုက်ရှေးရတိုက်တိုက်ဟောင်းလေးတိုက်အဲပြောလို့ရှိရင်သူတို့ကတော့ပြေးပြီအဲထို့တူပဲဥမင်းအွန်လိုင်းလဲမပြောကောင်းပြောခေါင်းပေါ့ဗျာကျွန်တော်လည်းမပြောချင်ပါဒီစကားမျိုးပါအဲဘလို့ဟောမဲဆိုတော့ကကြိုးအကြောင်းရင်းလုပ်တယ်ကကြိုးအကြောင်းရင်းစီမံခန့်ခွဲတယ်ရေးကြုံသူလေရင်နဲ့များပြေးမလားလို့ပြေးပါပြေးဖို့များသူရည်ရွယ်ထားလို့ရတာမဟုတ်ဘူးဟောမဲသူကပဲလမ်းကြောင်းတွေပေးတခုတရုတ်ကန်ဒီဟာဒီခင်းချင်းကြီးဒီခုံလုံးတော့သူပဲစီစဉ်ထားတယ်တကယ် PD ဖျဲသည်အကြီးစားကြီးကသူကိုယ်တိုင်ဖြစ်နေတယ်အဲ့တော့ဒီဖျဲသည်ကြီးစားကြီးလို့ပြေးဖို့အချိန်တော့ခံနေတော့သူကပြေးရင်ချက်ချင်းပြေးလို့ရတာပေါ့ဗျာလက်နဲ့တည်းအားတစ်ခါလေမိသားစုလိုက်လေလေးပြေးမကောက်တက်သွားတော့ရှားရောက်သွားပါအေးစေးပဲနော်ပစာရောက်သွားရေးစီတော့ပဲသွားအောင်လဲသွားတယ်သွားချင်တဲ့နိုင်ငံသွားလို့ရတယ်ရှေ့ဆုံးကပြေးမဲ့ပုံပေါ်တယ်ကဲအဲ့တော့ကြားတယ်နော်ရှေ့ဆုံးကပြေးမဲ့ပုံကိုလေအဲ့တော့ပြောင်ရတော့နည်းနည်းလေးကျွန်တော်တို့ဘက်ကအောင်ပွဲတွေရလာရင်လည်းအမြင်မှန်တွေရလာပြီးလေတန်းတွေရဘောမတွေကဒီတိုင်းပါပဲခိုးဘက်ကစစ်ကောင်စီနည်းနည်းပြန်အားသာရတယ်နည်းနည်းလေတန်းမှားလာပြီးအဲ့တော့အဘာတို့ကရှုံးတော့ပါလေဒီတိုင်းဆက်သွားနေရှုံးတော့ပါဆိုအဲ့တော့ခိုးနေကပုတုမာလေးတက်ကုန်းမာလေးပြောတဲ့အတိုင်းပဲစစ်ခွေးထွက်ပြေး2020နေရအဘာတို့ကတဖြည်းဖြည်းနဲ့ဒီပုံစံတိုင်းသွားမယ်ဆိုမှန်နေပြီဆိုကဘောမာလေးကိုယ်တိုင်ကမင်းအောင်လေပြေးတော့မယ်ဆိုတာကြုံတင်ပြီးတော့ရိတ်စားမိနေပြီဆိုအဲ့တော့မင်းတို့ဟိုဘက်ရက်ကကအခုချိန်တည်းကကျွန်တော်လိုင်းပေါ်မှာအဘာမှန်ပါတယ်ဘာညာဆိုပြီးတော့အာဒီယောင်နဲ့ခွေးဆောင်သားဇော်ဖိုးကြီးတို့ခွေးဆောင်သားကြုံမျိုးမင်းတို့ကြော်ဆုံးတို့မင်းတို့ကောင်ကြီးကြားတယ်နော်ခိုးနေရတဲ့လေရင်နဲ့ဘုံကျဲတာမှားပြီးတော့မင်းတို့ဘက်ကဘယ်နဲ့ကောင်လုံးတည်သွားတယ်ဆိုအဲ့တော့ပြောင်းရင်းရတော့တော်တော်များများကိုအမှန်တိုင်းနေတည်ထားတယ်ဆိုတော့ဒါကတော့ရစရာလည်းမရှိပါဘူးသူပေါင်းကြီးပြောတာလည်းဆစ်ရှုံးမင်းသားကြီးမင်းအောင်လေဘဝတော့ကျွန်တော်နောက်မှာအခုရပိုင်းတွင်မှာတတော်လေးကိုကျွန်တော်တို့ဂျိုးထောင်လာပြီးတော့ကမ်ဘလူရွာနာတဲ့ကရွာတွေကိုအပြစ်မဲ့ပြည်သူတို့တပ်ဖြတ်မီးရှို့ဆက်ကြီးကောက်နေတဲ့အမျိုးရုပ်ကျွန်တော်တို့ပြူစောတီးခေါင်းဆောင်မဘာသာကျွန်တော်ဝါတော်ဝနောက်မှာဗီဒီယိုပိုင်းလေးရှိတယ်ကျွန်တော်ဘက်ကဆရာတော်ကလည်းပြန်လည်ဖြေကြားရတဲ့ဗီဒီယိုပိုင်းလေးတမင်းနေခွဲစားလောက်ကိုကျွန်တော်ဆက်ပြီးတော့ကြည့်လိုက်ရအောင်ဆောင်ရွက်စီစီပါလေရှမ်းမြို့ကိုမြင်းကျိုင်းရဲ့ရောက်ပြီးတော့မိုင်းရောင်းတဲ့ဆက်ပေါ်ကဒီမြားနဲ့မိတ်ဆွေတို့ပါလေတကယ်ပဲနိုင်ငံတော်ကြီးကပြခါကြီးများရှမ်းမြို့ကိုမြင်းကျိုင်းရဲ့ရှမ်းမြို့ကိုမြင်းကျိုင်းရဲ့ဆက်ပေါ်မှာရောက်ပါဒီမှာဦးဇင်းတို့ရန်တန်ကားတော်တွေကပါရှိတယ်ဆိုတော့ဒီဆက်အနာရှင်ကိုနော်ငါတို့ကိုယ်တိုင်ကာကွယ်မှန်ရတော့မယ်ပြည်သူကိုဆက်အနာရှင်ကတော့ဒါတက်ဖြတ်နေကြပြီဆိုတဲ့အခါမှာသူတို့ကသင်္ကန်းဝေကြီးတွေနဲ့လက်နဲ့မကင်ကြပါဘူးလူထွက်ကြပါလူထွက်ပြီးမှစစ်တင်တဲ့နေတက်ပြီးတော့ရဲရင်ကင်ကြပါလေသင်္ကန်းကိုခုတော့မလုပ်ပါဘဝတော်တို့လည်းသူတို့ယုံကြည်တယ်ဟဲ့ဆိုရင်သူဝေလဲပါနော်တက်တည်ချင်းချင်းကင်ပါဒါသူတို့ကိုကြိုက်ရကိုရက်တည်တာဒါဦးဇင်းတို့အနေနဲ့သူတို့ကိုပြုတ်ပိုင်ကုန်လည်းမရှိပါကိုကြိုက်ရကိုရဲရင်သူတို့လည်းပဲဒီသင်္ကန်းဝေကြီးနဲ့လက်နဲ့ကင်နဲ့စစ်တင်တဲ့ပေးတယ်လူတွေကိုတက်ခိုင်းနေဟဲ့ဆိုတာကတော့ဖရလည်းအုံမဲ့တော့ရစော်ကားရကြတယ်တရားကိုလည်းစော်ကားတယ်တန်ခါကိုလည်းစော်ကားတယ်တာရဏကိုလည်းစော်ကားတယ်ဦးဇင်းတို့တိုင်းပြည်အနေနဲ့လည်းပဲခပလေးရကြည့်နေအင်တာမတ်တာရှက်ွက်အလီလီဖြစ်ပါတယ်နော်တော့ကျွန်တော်တို့အစိုးရပြောချင်တာအဲ့ဒါကိုပြောချင်တာဒီကျွန်တော်တို့အမျိုးမျိုးအောက်တန်းသားကျွန်တော်ဒီမဘာသာပြူစော်တီးခေါင်းဆောင်ဝါသမားတို့ငပေါ့လို့ဆိုတာတော်လေးကိုရုပ်မှကျွန်တော်မကြမ်းပြီးတော့လူတပ်ဖို့သူတို့ကိုယ်တိုင်လူမိုက်တွေငွေပြီးတော့လူတပ်ဖို့သူတို့ကိုယ်တိုင်ခန်းစီတွေရွာတွေမီးရှို့တွေအပြစ်မဲ့ပြည်သူတို့တတ်ဖြတ်တယ်ဆက်ကြီးတွေကောက်တယ်ကျွန်တော်လူသစ်စူဆောင်းတွေဆိုတော့ကအဲ့တော့ဆရာတော်ပြောသလိုပဲမင်းအောင်လောင်ထောက်ခံခြင်းကျိုက်သူတို့ထောက်ခံပြရတယ်မင်းတို့ကောင်တွေလူထွက်ပြီးတော့တင်တန်းဆင်းပြီးတော့ကိုယ်တိုင်ပြူစောတိခေါင်းဆောင်တို့အခုကတင်ကိုင်းကြီးကို
ယုံယုံပြီးတော့ဒီလိုမျိုးတွေလုပ်နေကျွန်တော်ဘုရားဘာသာတအားကိုထိခိုက်တယ်တအားကိုဆော့ကားလုံးဝကြည့်တယ်တခြားဘာသာဝင်တွေကြည့်ရင်ဒီကောင်တွေတော်တော်လေးကိုရုံးမှတော့လူတိုင်းသိပြတာဒါပြီးရင်တင်ကန်းချွတ်လိုက်မင်းတို့ဇားရှိတင်ကန်းချွတ်ပြီးတော့ပေါ်တင်ရှည်တော့ထွက်ပြီးတော့ကြည့်တယ်အဲ့တော့ဒီအမျိုးယုတ်တွေကိုတွေ့တွေ့နေရမှာရှင်းမှလို့ကျွန်တော်ပြောချင်တာနောက်ဆုံးပိတ်တပုံးတွေကျွန်တော်မောင်မောင်တွေမှတ်မိအောင်လားမသိဘူးလွန်ခဲ့တဲ့နှစ်နှစ်ခွဲခန့်လောက်ကလိုင်းပေါ်မှာတက်လာပြီးတော့ကျွန်တော်တို့စစ်ကောင်စီတပ်သားလေးပါပဲတုံးရင်နဲ့ကျွန်တော်ဒီကောင်ကဒေါ်လာကြီးတွေတဲရတဲ့အကြောင်းကြီးကနိုင်ငံခြားငွေနဲ့မြန်မာငွေနဲ့ကိုညှိနှိုင်းဘာကြောင့်ကျွန်တော်ဘီလန့်မှာတက်ပုံချပေးထားတယ်အဲ့တော့မင်းရဲ့ဒီကောင်ကသူကိုယ်တိုင်တက်လာပြီးတော့မင်းရောက်လာရင်ဟိုဘလုံးတွေတဲတွေဆော်ထားပြီးတော့မကျေနပ်ရင်ခမရတို့ကျုပ်ကိုလာဖမ်းလိုက်ကျုပ်တက်ထဲမှာရှိပါတယ်ဆိုပြီးတော့ဒီဂျော်ဒီကီလေးကိုယ်တိုင်ကပေါ်ကွင်းထားတဲ့ဗီဒီယိုဖိုင်လေးနဲ့အဆုံးသတ်လိုက်ပြီးကျွန်တော်ဆက်ပြီးတော့နားထောင်ကြည့်လိုက်ရအောင်ပြကျွန်တော်ဘာပြောချင်တာလဲဆိုတော့တချို့ကိုပြောချင်တာပေါ့နော်ပြောချင်တာပါလေဆိုတော့ကျွန်တော်တို့ကိုအမိန့်နေထုတ်ထားရဲစစ်သားလို့နေရမယ်စပိန်ဆိုရင်အရှိမထားရဘူးပေါ့နော်ကျွန်တော်လည်းအခုစပိန်ရှိတာနေရပေါ့စစ်သားလို့နေရမယ်စစ်သားစိတ်ရှိရမယ်ဟုတ်လားအဲတက်တယ်မှာလည်းညွန်ကြားချက်တွေထွက်တယ်အမိန့်ကြီးထွက်တယ်ဒါဆိုကျွန်တော်ကပြန်မေးချင်တာကခါချုပ်ကြီးရောစစ်သားစိတ်ရှိလားကုမအတန်ချွတ်လားခါချုပ်ကြီးရောစစ်သားစိတ်ကောရှိရလားစစ်သားဟုတ်ရလားလို့မေးချင်တာဘာလို့လဲဆိုတော့အခုတင်နေတဲ့လူတွေကစစ်သားတယောက်နဲ့ရောမဟုတ်ဘူး။အများကြီးဟိုဘက်တည်တည်ဒီဘက်တည်တည်ကျွန်တော်ကယူမဆိုင်ဘူး။နော်။ကျွန်တော်ကြိုက်တဲ့ပုံမှန်နဲ့ဖမ်းလို့ရရင်ငါ55ကာကြီးခါဝဲအကုန်ဟိုစစ်အားဒီအကုန်ဖမ်းလို့ရရင်နော်။စစ်သားတွေဒီနေစစ်သားစိတ်မရှိဘူးလား။ကျွန်တော်တော့မေးပြီးတော့ခါချုပ်ကြည့်အောင်စစ်သားစိတ်မရှိဘူးလား။ဟုတ်ပါ။ဘာလို့နေရလဲ။အောက်မှာလူတွေအသက်တွေပေးနေရတယ်။ဟုတ်တယ်မလား။ကျွန်တော်ပြောလုံမဆိုလဲလုံမလုံဘူးဆိုလဲထွက်လိုက်။အားပဲရှိရမယ်။ဟုတ်တယ်မို့ကျွန်တော်တို့ကျွန်တော်စစ်သားစိတ်ရှိရမယ်ဟုတ်လားဟိုလိုရှိရမယ်ဒီလိုရှိရမယ်နဲ့ခြိုက်တဲ့ပုံမှန်နဲ့အရေးယူလို့ရတယ်ကျွန်တော်ကအခုတပ်ဖတ်ခါရဲမှာရှိတယ်နော်တပ်ဖတ်ခါရဲမှာရှိတယ်ကျွန်တော်စားရတယ်တည့်ရမမေးရဟုတ်လားကျွန်တော်ပုံနဲ့ဒီကောင်ဘေးမှာရှိတယ်ဆိုတော့မေးလို့ရတာပဲမေးခြိုက်တဲ့ချိန်လာခံလို့ရတယ်နော်ကျွန်တော်ပြောမှာပဲနော်စစ်သားစိတ်ရှိရင်စစ်သားလို့လုပ်ပေါ့ကျွန်တော်တို့ကျွန်တော်စစ်သားစိတ်ရှိရမယ်ဘာအမိန့်ညွန်ကြားချက်လာထုတ်မနေနဲ့အားဆိုရင်နော်နောက်ရတော့ဒီကောင်လေးကတော့ဟိုတော့လိုင်းမောတက်ပြီးတော့ဒေါ်လာဈေးကိစ္စနဲ့ကျွန်တော်လိုင်းမောတက်ပြီးတော့အချောင်ကလေးတွေအခုကတော့နည်းနည်းလေးဇပင်းလေးရှည်လာပြီးတော့ပုံနွဲ့လာလေးဆိုတော့မင်းစောစီတက်ထည့်ရထွက်ပြီးတော့ဇက်ထောင်နဲ့ထောင်မထောင်နဲ့နကနာစီတွေကအဲ့တော့ဒါကတော့တက်တွင်းကြေခွဲတာပေါ့နော်အဲ့တော့ဒီကောင်လေးတက်တွင်းထဲမှာကျွန်တော်တို့အစိုးရတွေပြောတယ်အောက်မှာဖျို့ဖျဲတွေဖြစ်နေပြီးမင်းအောင်လည်းအောင်ပြောင်းပြီးပြောဝဲသလိုပဲတို့ပဲလူမချင်းနမ်းမချင်းကျွန်တော်မြမဥကုံဖြစ်နေပြီးဆိုတော့အဲ့တော့ကျွန်တော်ဒီနေ့နေ့လယ်ပိုင်းဒီဖြတ်ကတော့ဒီဗီဒီယိုဖိုင်လေးနဲ့ပဲအဆုံးသတ်ရတော့ဗီဒီယိုဖိုင်ထဲမှာကျွန်တော်နေ့လေရောလေးညာရှင်းသွားခဲ့ရင်တန်းကြီးခံပြီးတော့ကြည်ပေးပါအောင်လို့ပြောရင်းနဲ့ဘဲချိန်မဲတင်ပြီးကျွန်တော်ဘလိုတွေပဲတင်နေဒိုင်ကန်အမာကန်အားပေးတဲ့အမေသားသမီးတွေတယောက်ချင်းစီတိုင်းစိတ်ချမ်းသာခြင်းကိုယ်ရည်ချမ်းသာခြင်းများနဲ့ပြည့်စုံကြပါသည်